နိုင်ငံသားပိုင်ဆိုင်မှု35ရာခိုင်နှုန်းအထိပါဝင်တဲ့မြန်မာကုမ္ပဏီတွေရဲ့နိုင်ငံခြားငွေစည်းရိမ်ထဲကလက်ကျန်ငွေတွေကိုဇွန်လ18ရက်နေ့နောက်ဆုံးထားပြီးမြန်မာကျပ်ငွေနဲ့လဲလှယ်ဖို့ AD လိုင်စင်ရဘဏ်တွေကိုစစ်ကောင်စီဗဟိုဘဏ်ကညွှန်ကြားလိုက်ပါတယ်။ဒီညွှန်ကြားချက်ကိုလိုင်းနာဆောင်ရွက်ဖို့ပြက်ကွက်ခဲ့ရင်နိုင်ငံခြားငွေစည်းမံခံကွဲမှုဥပဒေအရအရေးယူဆောင်ရွက်သွားမယ်လို့လည်းဗဟိုဘဏ်ကတတိပေးထားပါတယ်။နိုင်ငံခြားရင်းနှီးမြှုပ်နှံမှု10ရာခိုင်နှုန်းနဲ့အထက်ပါတဲ့မြန်မာကုမ္ပဏီတွေကိုလည်းနိုင်ငံခြားသုံးငွေကန့်သတ်ချက်တွေကနေကင်လွခွင့်ပေးထားတာကိုဗဟိုဘဏ်ကပြန်လည်ပယ်ဖျက်လိုက်ပါတယ်။အခုလိုပြည်တွင်းကုမ္ပဏီတွေရဲ့ဒေါ်လာတွေကိုထိမ့်ချုပ်နေတာဟာဒေါ်လာငွေလဲနှုန်းကိုပိုပြီးမြင့်တက်လာစေနိုင်ပြီးကုမ္ပဏီတွေရဲ့လုပ်ငန်းလက်ပတ်ငွေကြေးစီးဆင်းမှုကိုလည်းတိုက်ရိုက်ရပ်ခတ်မှုရှိနိုင်တာမို့စိန်ခေါ်မှုတွေအခက်အခဲတွေပိုပြီးကြုံတွေ့ရနိုင်တယ်လို့ကြွမ်းကျင်သူတွေကလည်းသုံးသပ်နေကြပါရဲ့ရှင်။ရခိုင်ပြည်နယ်မောင်တော်မြို့နယ်မြောက်ပိုင်းကို INGO NGO အဖွဲ့တွေတွာလာခွင့်ယာယီရပ်တန့်လိုက်တဲ့အတွက်မြန်မာနိုင်ငံကြက်ချင်းဤအသင်း MRCF ရဲ့ဇူလိုင်လ16ရက်ခီးစဉ်တွေကိုဖျက်သိမ်းလိုက်ရတယ်လို့တာဝန်ရှိသူတွေကလည်းသိရပါဗျ။မနေ့ကပြုလုပ်တဲ့နယ်လုံးအစည်းအဝေးဆုံးဖြတ်ချက်နဲ့မောင်တော်မြောက်ပိုင်းကိုတွာလာခွင့်မပြုတော့တာဖြစ်ပြီးဒီနေ့ခီးစဉ်တွေအလုံးဖျက်သိမ်းလိုက်ရတယ်လို့မောင်တော်မြို့နယ်ကြက်ချင်းဤယုံတာဝန်ရှိသူတယောက်ကလည်းပြောပါဗျ။မြန်မာနိုင်ငံကြက်ချင်းဤအသင်း MRCF ဟာမောင်တော်မြောက်ပိုင်းကကျေးရွာ30ကျောင်းမှာအသက်မွေးဝမ်းဆိုင်ရာလုပ်ငန်းတွေနဲ့ရွေလျားစိတ်ကူးတတ်မှုတွေကိုပြုလုပ်နေရပါမောင်တော်မြောက်ပိုင်းကကျေးရွာတွေဟာ WFP နဲ့ ICRC ရဲ့ရိခါထောက်ပံ့မှုနဲ့2019ခုနှစ်ကတည်းကရပ်တည်နေကြတာဖြစ်ပြီးအခုလိုရပ်တန့်လိုက်တာကြောင့်ဒေသခံပြည်သူတွေအခက်အခဲတွေအများကြီးကြုံလာရနိုင်တယ်လို့ဒေသခံတွေကပြောပါတယ်ဂျူလိုင်လ15ရက်နေ့ကစစ်တွေမြို့မှာပြုလုပ်တဲ့ရခိုင်ပြည်နယ်လုံခြုံရေးနဲ့နယ်စပ်ရေးအစည်းအဝေးကနေမောင်တော်မြို့နယ်မြောက်ပိုင်း UN အဖွဲ့အစည်းတွေအပါအဝင် NGO INGO အဖွဲ့တွေနဲ့အစိုးရဝန်ထမ်းတွေပါသွားလာခွင့်ယာယီရပ်တန့်ထားဖို့ဆုံးဖြတ်ထားတယ်လို့သက်ဆိုင်ရာ NGO အဖွဲ့တွေစီကနေသိရပါပါတယ်ရှင်။စကားနိုင်ထပ်ပိုင်းခန်းဒီမြို့နဲ့ဟုံးမလင်းမြို့တွေမှာအရင်နှစ်တွေကထက်အပူချိန်ဆန်းချိန်တင်မြင့်တက်ခဲ့တယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်အရသိရပါပါတယ်။ဂျူလိုင်လ14ရက်နေ့ကဟုံးမလင်းမြို့မှာ 38.3 ဒီဂရီစင်တီဂရိတ်နဲ့ခန်းဒီမြို့မှာတော့ 39.3 ဒီဂရီစင်တီဂရိတ်နေ့အပူချိန်ရှိခဲ့တယ်လို့လည်းပြောပါရယ်။ခန်းဒီမြို့ရဲ့အမြင့်ဆုံးအပူချိန်စံချိန်တက်သက်မှတ်ချက်မှာ 102.9 ဖြစ်ပြီးဟုံးမလင်းမြို့ရဲ့အမြင့်ဆုံးအပူချိန်စံချိန်တက်သက်မှတ်ချက်ကတော့ 100.9 ဖြစ်တယ်လို့မိုးဇလကထုတ်ပြန်ထားပါရယ်။ဟုံးမလင်းမြို့မှာ2018ခုနှစ်ကအမြင့်ဆုံးအပူချိန် 38 ဒီဂရီစင်တီဂရိတ်ရှိခဲ့ပြီးဟုံးမလင်းမြို့မှာ2018ခုနှစ်ကအမြင့်ဆုံးအပူချိန် 39 ဒီဂရီစင်တီဂရိတ်ရှိခဲ့ပြီးခန်းဒီမြို့မှာ 39 ဒီဂရီစင်တီဂရိတ်ရှိခဲ့တယ်လို့ခရိုင်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနခရိုင်မိုးဇလကဇူလိုင်လ15ရက်နေ့မှာထုတ်ပြန်ပါတယ်။ထုတ်ပြန်ချက်ထက်အပြင်မှာပိုပြီးတော့တောတောင်တွေပျက်စီးတာရာသီဥတုကအဆုံးရောက်နေပြီလို့ဒေသခံတယောက်ကလည်းပြောပါတယ်။မိုးရာသီအစမှာမိုးသည်ထန်စွာရွာသွန်းခဲ့လို့ဥရုချောင်းရေရှမ်းပြီးအနှိမ်ပိုင်းကျေးရွာတွေရေဝင်နစ်မြုပ်ခဲ့တာကြည့်ပါချင်းဆက်လန်းတွေလည်းရေနစ်မြုပ်ကုန်ပါရဲ့ရှင်။စစ်ပွဲတွေဖြစ်ပွားနေတဲ့ကင်းဒီဒေသအတွက်အရေးပေါ်စေဝါရရှိရေးရန်ပုံငွေဈေးရောင်းပွဲကိုဩစတြေးလျနိုင်ငံကွင်းစ်လန်ပြည်နယ်ကင်းဒီကွန်မြူနတီကနေစီစဉ်ပြီးတော့ Brisbane မြို့မှာဒီကနေ့ပြုလုပ်ခဲ့ပါတယ်။မောင်တူသတင်းပေးပို့ထားပါရဲ့ရှင်။ဟုတ်ကဲ့ပါ။ဩစတြေးလျနိုင်ငံ Brisbane မြို့ရှိ Kingston ရပ်ကွက်မှာဒီဈေးရောင်းပွဲကိုဇူလိုင်လ16ရက်ကပြုလုပ်ခဲ့ကြတာပါ။ကျွန်မနာမည်ပေါ်ချပ်အခုလိုကျင်းပနေခြင်းဇူလိုင်19အာဇာနီနေ့လဲနီးလာနေပြီမို့အာဇာနီကြီးကိုဦးအပြင်မြမအာဇာနီတွေအားလုံးရဲ့အကြောင်းတွေကိုလည်းပြောဆိုနေကြတာပါအာဇာနီနေ့ရောက်တော့မယ်ပေါ့လေနော်တော့ပြောမယ်ဆိုအာဇာနီနေ့ကတော့ဟိုဘယ်လိုခေါ်မလဲကျွန်တော်ထောက်ပြ40ခုနှစ်ခုနှစ်နေစတာပေါ့နော်ကျွန်တော်လူလာရေးရဖို့အတွက်လှုပ်ထားတယ်ကျွန်တော်တို့ရဲ့အာဇာနီ9ရောက်ရှိခဲ့တယ်လို့ဟလာဒီဖက်မှာဟိုဘယ်လိုခေါ်မလဲ60နှစ်မှာဖြစ်ပါရေးခင်းမှာနောက်တစ်ခါကြည့်ခင်းအမရေးခင်းရတယ်ကွင်းကြီးရေးခင်းမြေမျိုးပါလေအများကြီးရှိပါလေတိုင်းတိုင်းရေးခင်းမှာအများကြီးအာဇာနီတော့များစွာရှိတယ်ဆိုပေါ့ယူလိုပဲជីជីခုနပြောတယ်ဘယ်ခုကျွန်တော်တို့လည်း88နောက်ပိုင်းမှာဆိုရှင်ဘလူမန်ရှာတို့88ကဲမှာဆိုရှင်ခုနပြောနေတယ်ကျွန်တော်တို့ကျောင်းသားဟလာဒီအာဇာနီတွေအများကြီးရှိခဲ့ပါတယ်အဲ့တော့အဲ့ဒါခါဆိုဒါအဓိကပါလေအာဇာနီတွေကဘလူခေါ်မလဲသူတို့ကတိုင်းပြည်ခုကိုလွတ်မြောက်အောင်တိုင်းပြည်ခုရဲ့ခုနပဲငြိမ်းချမ်းသာရေးဝါပြမှုကိုတည်ဆောက်ခြင်းနဲ့လူတွေဖြစ်တဲ့ဒါတွေကရဲတခုမရောက်ဘဲနဲ့သူတို့ဘယ်လိုခေါ်အသက်ပေးသွားတော့ဗောလေတိုင်းပြည်အတွက်အသက်ပေးရဖြစ်ပါတယ်
အဓာတိကတော့ဗာပြောမလဲဆိုတော့ရည်ကြီးတာကတော့ကျွန်တော်ဒီအာနာရှင်စနစ်ပေါ့နော်ပြောမယ်ဆိုတော့အာနာရှင်ထဲမှာတော့စစ်အာနာရှင်စနစ်အဆိုးလို့ဖြစ်တယ်အဲ့ဒီစေရဘူမင်းလေးကခရင်းစတေမာတော့စီဖီဇီရိုအမဂျစ်စတာအမဂျစ်စတာဖ်နဲ့စပို့အတွက်လို့ပါတယ်ကရင်ဒေသအတွက်အရေးပေါ်စေဝါရရှိရေးရမုံငွေဈေးရောက်မွဲကိုမြန်မာကရင်ရခိုင်ချင်းစတဲ့တိုင်းသားတွေစုပေါင်းပါဝင်အားပေးခဲ့ကြပါတယ်ခင်ဗျာကျွန်တော်မောင်တူပါYou can't do this.